အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းစီယာလေးဆီယာငယ်ရဲ့2023ခုနှစ်5လပိုင်းမေလအတွက်တလတာဆောင်းရဆောင်းရ2000ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာခွန်တဲ့သားလေးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ဒီ online ကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသင်္ကား channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးသွားအားပေးသွားကြပါလက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောခွန်ရသားမီးမိတ်ဆွေပေါင်းချစ်မိတ်ဆွေချစ်ပရာပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမော်ကောင်းတောင်းပေးလိုက်ပါရခင်ဗျာ။ကဲအခုဆက်လက်ပြီးတော့ရှမ်းစရာလေးဆရာငယ်ရဲ့2023ခုနှစ်မေလအတွက်တလာတာဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။2023ခုနှစ်မေလတလာစာငားလာပိုင်းအတွင်းမှာတနင်္ဂနွေသားသမီးတွေအဆက်ဆက်ရရအောင်မြင်မှုအပေါင်းတရဖူစောင်းကံကောင်းကြပါစေကြောင်းဥစွာမြတ်တာဖို့ဆုတောင်းရင်းနဲ့တနင်္ဂနွေသားသမီးတွေရဲ့ငါးလပိုင်းတလဆာချောင်းရံဆောင်းရံကိုဆရာကဟောကြားပြပါမယ်။ပါရင်ရှင်းပြကြပါဦး။ဆရာတားတော်လေးနဲ့တွဲဟောပြမယ်နော်။တနင်္ဂနွေသားသမီးမိတ်ဆွေတို့ဟာဒီလအတွင်းမှာဆိုလို့ရှိရင်ဒီလအတွင်းမှာဆိုရင်မိတ်ဆွေတို့ဟာစိတ်ထဲမှာမိမိတို့ရဲ့စိတ်ထဲမှာတနင်္ဂနွေသားသမီးတွေဟာအယားအယာကိုလွယ်လွယ်နဲ့လက်လျှော့ကျင်တဲ့စိတ်လေးဖြစ်နေတယ်။တော်တာဖုံးပြစ်နာမည်ပေါ်ပြရနော်။ဟုတ်ကဲ့ပါ။အယားအယာကိုလွယ်လွယ်နဲ့လက်လျှော့ကျင်တဲ့စိတ်အချုံးပေးကျင်တဲ့စိတ်အားချောကျင်တဲ့စိတ်မျိုးတွေဖြစ်နေတဲ့အတွက်စိတ်ထက်အကြပတ်ကိုရောက်နေတဲ့အတွက်ဒါမျိုးတွေမဖြစ်ဘူးလိုအပ်ကြောင်းနဲ့မိတ်ဆွေတနင်္ဂနွေသားသမီးများအနေနဲ့တော့အရာရာကိုလွယ်လွယ်နဲ့လက်မလျှော့ဘူးလိုအပ်ပါတယ်။တနည်းအားဖြင့်လက်ရှိကာလဟာတစ်ချိန်လုံးညံ့လာတဲ့တနင်္ဂနွေတွေဒီလမှာဒေချာတဲ့မိတ်ဆွေတို့ဟာအကောင့်တွေရောက်ရှိဖို့အတွက်အခွင့်အလမ်းကောင်းတွေပေါ်လာမှာဖြစ်တဲ့အတွက်ရက်တန်နေတဲ့အလုပ်တွေပြန်လည်ပြီးတော့လက်ပတ်ဂျုံကံအဆင်ပြေပါလိမ့်မယ်။အလုပ်ဟောင်းမိတ်ဆွေဟောင်းကြန့်ကြာရက်တန်နေတဲ့လုပ်ငန်းတွေမှာတနင်္ဂနွေသားသမီးတွေရှေ့တိုးဆောင်ရွက်ရန်အမှန်တရားအသာတော့အရှိနေနဲ့ကံအရာကြည့်တဲ့အခါတနင်္ဂနွေသားသမီးတွေဟာဟောအကောင့်ဘတ်မှာဖြစ်တည်နေတော့လဲလရဲ့အစပထမဘတ်မှာတော့နည်းနည်းလေးညံ့နေတဲ့အတွက်အစမှာညံ့နေတော့လဲဒိဋ္ဌအဆုံးတမှာကောင်းမွန်အောင်မြင်လာမယ်လဖြစ်ပါတယ်ခင်ဗျာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါတနင်္ဂနွေသားသမီးငကူကအစာအိမ်နဲ့ပတ်သက်လို့စီးနဲ့ပတ်သက်လို့ဖြစ်နေတော့ကျမ်းမာရေးရှိတဲ့သူတွေအစာအတော့အပူအဆက်အချိန်မှာဟောဇလန်ကြီးအတိုင်းဟောခဲ့တဲ့အတိုင်းတနင်္ဂနွေသားသမီးတွေဟာအပူအဆက်စားတွေအစာအတော့နဲ့ပတ်သက်တာတွေဂယုစာကြီးစင်ကြင်စားသုံးစေလိုပါတယ်ထို့ပြင်ငွေကြေးနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတို့ဟာလက်ရှိမှာငွေကြေးနဲ့ပတ်သက်ရင်ဝင်ငွေဟာလက်ထဲမှာငွေမမြဲတာမျိုးဂျင်းနီးတာမျိုးတွေကြောင့်လက်ထဲမှာငွေမမြဲငွေမကပ်ပင်မဲ့လို့မိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာဆိုရင်ငွေကြေးကိစ္စနဲ့ပတ်သက်လာတဲ့အခါနည်းနည်းလေးကိုယ့်လက်ထဲထားတာထက်ဂျင်းနီးလောက်ကိုင်းတာမျိုးပါပို့ကောင်းမွန်အားသာစီတဲ့အတွက်ဆရာရဲ့ဖုန်းနံပါတ်ပေးပါရစေ0939293416ဘိုက်ပါမယ်ဆက်သွင်းနိုင်ပါတယ်နော်ဒါကြောင့်တနင်္ဂနွေသားသမီးများအနေနဲ့ငွေကြေးနဲ့ပတ်သက်လာတဲ့အခါမိမိလက်ထဲမှာထားတာမျိုးထက်ဟောအော်တိုကိုလည်းကံရမကတ်တဲ့အတွက်တခုခုယင်းဤလောက်ကိုင်းဆောင်ရွက်တာကပုံမူအာသာကောင်းမှုမဲ့ကာလာဖြစ်ပါတယ်ထို့အတူပဲတနင်္ဂနွေသားသမီးတွေကဒီရက်လာအတွင်းမှာဆိုရင်ဟောဆက်ပစ္စည်းနဲ့ပတ်သက်လို့အကျိုးမပေးပါဘူးအားနေစေပါတယ်ဒါကြောင့်ဆက်ပစ္စည်းကိစ္စအစုချေရာကိစ္စစက်တူလုပ်ငန်းတွေမှာတော့ဘယ်ယူဆိုင်ဆင်ခြင်ပေးပါစေတနာတွေဝေဒနာဖြစ်တတ်တဲ့အတွက်ကိုယ့်ရဲ့ကိစ္စအပေါ်မှာသူများကိစ္စတွေကိုကိုကစေတနာပါပြီးမကူညီပါနဲ့ပြဿနာအရှုပ်ဖြစ်တတ်ပါတယ်ထို့အတူတနင်္ဂနွေသားသမီးတွေကဆွေမျိုးသားချင်းညီအကိုမောင်နှမတွေကြောင့်ငွေအကုန်ကြေးကြအများရတတ်ပါတယ်အထူးသဖြင့်မိတ်ဆွေတို့အနေနဲ့ယင်ဆက်ပစ္စည်းလုပ်ငန်းကိုင်ကမှာလုပ်နေတဲ့သူတွေเนาะဆက်ပစ္စည်းခဏခဏပြတ်တာမျိုးတွေเนาะဟာလာဆက်ပစ္စည်းနဲ့ပတ်သက်လို့မောင်းနေတဲ့တနင်္ဂနွေသားသမီးတွေဒီလအတွင်းမှာငဘောကတပ်ပုံမှုဘယူဆိုင်မောင်းနေစေလိုပါလေမထင်မှာဖဲခကြီးသွားကိစ္စတွေကြောင့်ငွေကုန်ကြေးကြာများရတတ်တာမျိုးငွေကုန်ကြေးကြာများတတ်ပါလေထို့အတူပဲတနင်္ဂနွေသားသမီးတွေအနေနဲ့ယာရုလုပ်ငန်းကိုင်ကနဲ့ပတ်သက်လာတဲ့အခါယာရုလုပ်ငန်းယာရုတိုးတာမျိုးယာရုလုပ်ငန်းတတ်တာမျိုးအဆင်ပြေပါတယ်ကိုပိုင်လုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါအရာရာကိုနည်းနည်းလေးစိတ်လျှော့ပြီးတော့ဒီလအတွင်းမှာတော့စတင်လုပ်ကိုင်ဖို့အတွက်တတိထားစေလိုပါလေဟုတ်အစားအသောက်နဲ့ပတ်သက်သောလုပ်ငန်းတွေမှာအနေငယ်အားနဲ့ကံညံ့နေပါတယ်ဆက်ပစ္စည်းနဲ့ပတ်သက်သောလုပ်ငန်းတွေအစုချေရာစက်တူနဲ့ပတ်သက်တာတွေဂယုစာဆင်ကျင်ပေးစိတ်လိုပါတယ်ဒါကြောင့်တနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့လုပ်ငန်းကိုင်ကနဲ့ပတ်သက်ရင်ယာရုလုပ်ငန်းအပြိုင်ဆိုင်တွေရှိနေတော့ညာလဲလက်ရှိမှာအဆင်ပြေအောင်နေတာအကောင်းဆုံးဖြစ်ပါတယ်ငကူကမိမိကိုယာရုလုပ်ငန်းကိုင်ကနဲ့ပတ်သက်ရင်တိုက်ခိုက်နေတော့သူတွေအပြိုင်ဆိုင်တွေဟာတဖြည်းဖြည်းအလိုလိုမိမိပြောက်ွယ်ဝေးကွာသွားမယ်လာဖြစ်တဲ့အတွက်ပြဿနာတစ်ခုခုကိုနှုတ်ကနေသူဟဲ့ငါဟဲ့ဖြေရှင်းနေတာမျိုးထက်တူအတူအလိုလိုအစိမ့်တိုင်းအစိမ့်ပြီးသွားမှဖြစ်တဲ့အတွက်ပြဿနာတွေကိုလိုက်လံဖြေရှင်းနေတာမျိုးထက်နှုတ်ဆက်နေရင်အကောင်းဆုံးနဲ့အထီရောက်ဆုံးအလိုလိုဝေးကွာပြီးရော့သွားမယ်လာဖြစ်ပါတယ်။ယာရုလုပ်ငန်းတိုးနိုင်ပါတယ်။ယာရုတက်နိုင်ပါတယ်။ယာရုလုပ်ငန်းကိုင်ကအပြောင်းအရွှေ့နဲ့ပတ်သက်လာတဲ့အခါမှာလည်းပြောင်းရွှေ့လောက်ကိုင်လို့ကောင်းပါတယ်။အိုးအိမ်ရှမ်းမြေရောင်းနာဝယ်တာပြောင်းနာရွှေ့တာစောက်တာမျိုးတွေလည်းအမှန်တရားအသာတော်လားဖြစ်ပါတယ်။ငကူကအိုးအိမ်ရှမ်းမြေဆောက်လို့သူတွေအိုးအိမ်ရှမ်းမြေပိုင်ဆိုင်လို့လည်းမိတ်ဆွေများအတွက်ကတော့အိုးအိမ်ရှမ်းမြေပိုင်ဆိုင်ရမယ်ကာလဖြစ်ပေမဲ့လို့ဟုတ်အထူးသဖြင့်မြေယာကိစ္စအမှုကိစ္စအစုစနာလိုပဲငွေကြေးကိစ္စအာမခံကိစ္စအဝဝအားလုံးကောင်းပါလေအမွေကိစ္စနဲ့ငကုတ်ကရုံးကလေးနာဖြစ်နေသူတွေအဆက်ဆက်ရရအဆင်ပြေလို့ကောင်းတယ်တို့တော့စတင်လုပ်တဲ့အလုပ်တွေစက်တူလုပ်ငန်းတွေတို့တူပဲပေါင်းစုစက်တူလုပ်တာမျိုးတွေကယူဆိုင်ဆင်ကျင်ပေးပါ
ရင်မောင်းနဲ့တနင်္ဂနွေသားသမီးတွေကယူဆိုင်မောင်းနေပြီဘူးလို့အပ်ပါတယ်နော်ဟိုမတော်တဆပို့ဆမှုပြီးမဖြစ်စီဘူးအတွက်ကယူဆိုင်ပါထို့အတူရွှေငွေလက်ဝက်လက်စားတွေဝင်လာတတ်ပါတယ်မထင်မှတ်ဖဲနဲ့နော်ဟောမိမိအိမ်တွင်းရင်နဲ့ပတ်သက်လို့မိမိအိမ်မိသားစုနဲ့ပတ်သက်လို့အကြောင်းပြုပြီးတော့ငွေကြေးဟာဝင်လာတတ်တော့ကာလဖြစ်ပါတယ်ထို့အတူပဲမိတ်ဆွေတို့အနေနဲ့ဖခင်ဇီဒီကိုဆွဲရည်မှတ်တော့အလှူကိုဆွဲရည်မှတ်တော့ထီးကိုဆွဲရည်မှတ်တော့ယဟန်တန်ကအလူကံပုပ်ကိုဆွဲရည်မှတ်တော့အိမ်မမျိုးတွေမှတ်တဲ့အခါမှာထီကန်ဆန်းတာမျိုးတွေအကျိုးပေးပါတယ်ဟုတ်ခရီးသွားကိစ္စတွေမောင်းနေအတုံးပြုတဲ့အခါမကောင်းပေမဲ့နိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါတကယ်ကိုကောင်းပါလေနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ရှေ့တိုးလှုပ်ဆောင်ရအောင်ဆုံးဖြစ်တယ်ငကုခပကြည်ပဘူးအမှုပညာအစိုးကဒုက္ခမနဲ့ပတ်သက်လာတဲ့အခါမှာတော့ဒီကာလဟာတနင်္ဂနွေတွေဟာအခြားသောနေသားတွေထားအသာကောင်းမွန်နေတဲ့ကာလဖြစ်တဲ့အတွက်အားလုံးရှေ့တိုးလှုပ်ဆောင်ရင်ကောင်းပါလေ online shop social media tt ဖနက်အထယ်အလိတ်အဆက်ရှိတဲ့အရာမျိုးတွေလည်းကောင်းသောကာလဖြစ်တယ်ငကုခ passport လုပ်ငန်း visa လုပ်ငန်းအထယ်အလိတ်လုပ်ငန်းတွေနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ကြံ့ကြာနေတဲ့သူတွေရေချားမြေချားကိုထွက်ရမယ့်အခွင့်အလမ်းတွေပေါ်လာပါလိမ့်မယ်အဆင်ပြေသွားပါလိမ့်မယ်။ OA ရှမ်းပြည်မြေယာဆိုင်ကင်းနဲ့ပတ်သက်လို့ငကုခစိတ်ညစ်နေတဲ့ကိစ္စအမှုကိစ္စတွေအဆင်ပြေအောင်ရင်သွားပါလိမ့်မယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေလရဲ့အစမှာကြက်တဲခတ်ခဲ့ပေးမယ်စိတ်ကြမကြဘူးလိုအပ်ပါတယ်။ထို့အတူပဲတနင်္ဂနွေသားသမီးလူငယ်တွေအရှိရေးမှာတော့မိမိချက်တော့မြန်လို့တော့သူ့ကိုဖွင့်ပြောတဲ့အခါမျက်နှာရှင်းဆိုင်ပြီးဖွင့်ပြောကြပါမဟုတ်ရင်နည်းနည်းလေးကြားခံတဲ့အကြောင်းကြံ့ကြာတပါလိမ့်မယ်။တော့ဒါကြောင့်ဟောအနေငငါချစ်တယ်ပေါ့နော်တပါညာဘက်ထိတ်တိုက်တွေ့ဆုံပြောဆိုတာကဘုံမအတာကောင်းမှာပါတယ်တမိစားများအနေနဲ့ကတော့နည်းနည်းလေးစိတ်ညစ်ရတယ်မိမိချစ်သူပေါ်မှာတန်လျရည်များနေတာမျိုးတွေယုံကြည်မှုတွေပျောက်ဆုံးနေတာမျိုးတွေတွေးအေးနေတာမျိုးတွေကြုံရတတ်တဲ့အတွက်တမိစားတွေကတော့နည်းနည်းလေးအားနည်းစေပါတယ်အိမ်ောင်ရင်းနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတနင်္ဂနွေသားသမီးတွေအနေနဲ့ဝေးကွာနေတဲ့အိမ်ောင်ရင်းမှာဆိုရင်တော့တရင်ကောင်းနေကြာရတက်ပြီးတော့သားသမီးတွေရတာမျိုးနဲ့ပတ်သက်ပြီးတော့သားသမီးစုပန်တာမျိုးငါကသားသမီးမရသူတွေသားသမီးစုပန်လို့ကောင်းတော့ကလာသားသမီးရရှိရန်အခွင့်ကောင်းဖြစ်တော့ကာလာဖြစ်တယ်ထို့အတူပဲပြောလို့ဆိုလို့မကောင်းတဲ့မိတ်ဆွေတို့ရဲ့သားသမီးမိသားစုဝင်တွေပြောလို့ဆိုလို့ကောင်းမယ်တပည့်လက်သားတွေရဲ့အကူအညီရမယ်ထို့အတူပဲကိုယ့်ရဲ့တပည့်လက်သားသားသမီးတွေရဲ့အထောက်အပံ့အကူအညီတွေများစွာရရှိမယ်နဲ့ဖြစ်တယ်ထို့အတူပဲတနင်္ဂနွေသားသမီးမိတ်ဆွေအိမ်ောင်ရှင်နေနဲ့တဦးနဲ့တဦးတယောက်နဲ့တယောက်အိမ်ောင်ရေးမှာအဆင်မပြေတော့ဘူးမိတ်ဆွေတို့ကကြားလူဝင်နောက်ချက်နေတယ်ညီကိုမောင်နှမဆွေမျိုးသားချင်းတဦးတယောက်ကြောင့်ပြဿနာအထင်ကြီးလေးတွေကြုံရတော့လဲဆူဆူဝါးဝါးဘာမှတော့မရှိလာပါဘူးဒီလအတွင်းမှာတနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့အကျိုးပေးအားသာစေတော့အရာဟာတောင်ပတ်ဆူဆူရဖြစ်ပါလေခင်ဗျာအကျိုးပေးကံကောင်းစေတဲ့ကဏ္ဍအခရာတွေအနေနဲ့၃ကဏ္ဍ၄ကဏ္ဍ၇ကဏ္ဍ၉ကဏ္ဍအကျိုးပေးပါလေဘယူဆိုင်ဆင်ញင်ပေးရမယ့်ကဏ္ဍကတော့၆ကဏ္ဍနဲ့၈ကဏ္ဍဖြစ်ပါလေထို့အတူပဲအကျိုးမပေးအားနည်းစေတဲ့အယောင်ဟာတော့အသားအယောင်နဲ့ခဲအယောင်ဖြစ်ပါလေအကျိုးပေးအားသာကံကောင်းစေတဲ့အယောင်ကတော့အဝအယောင်အပန်းအယောင်အပြာအယောင်ဖြစ်ပါလေထို့အတူပဲနော်မိတ်ဆွေတို့အနေနဲ့လိုရာမှုပြုမှုဆောင်ရွက်လုပ်ကင်တဲ့အခါမှာမိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေဟုတ်လားလုပ်ငန်းတွေတိတွေ့ရောင်းတဲ့အခါမှာရက်တောင်လေးတစ်လက်ကိုအမွေးနှံသာဆွဖြံပြီးရိုက်ပုတ်ရောင်းမှာကလျင်မြန်စွာရောင်းထွက်ပြီးတော့ကံပွင့်ကံတင်ပြီးတော့အဆတ်အရရကံတရားရထောက်ပံ့ရရှိပါမယ်။မိတ်ဆွေတို့ရဲ့အစိုးညံတွေပြေပြောက်သွားအောင်အတိတ်ခံပြုလို့တဲ့မိတ်ဆွေများအနေနဲ့ကတော့အရဟံဆိုတော့ပတိကိုတနေ့ကိုသုံးပတ်နှုံးနဲ့အများကြီးမဟုတ်ပါဘူး။၁၇ရက်တည်တည်အတိတ်ခံဝင်လိုက်ပါကအစိုးတွေဟာဘာလဲလို့မေးရတော့ကံကောင်းလာပါလိမ့်မယ်။ဒီရက်တစ်လတာလုံးအစဉ်ပြေအောင်မြင်စေဖို့အတိတ်ခံရရအနေနဲ့ဆိုရင်တော့မိတ်ဆွေတို့အနေနဲ့အတနင်္ဂနွေသားသမီးမိတ်ဆွေများအနေနဲ့ဒီရက်လာအတွင်းမှာဆိုလို့ရှိရင်အတိတ်ထံအာသာကောင်းမှုကံကောင်းစေရန်အတွက်ခလေးငယ်ဘူးအထူးသဖြင့်ဟိုစာတင်စာရေးကရိယာလွယ်အိတ်စာရေးကရိယာဘောပင်ခဲတန်းပေါ့ခလေးငယ်ဆိုတော့ခဲတန်းဒါမျိုးကြောင်းတုံးပစ္စည်းလေးတစ်ခုခုကိုအထောက်ပံ့ရအောင်လှူဒန်းကူညီပေးကမ်းလိုက်ပါကမိတ်ဆွေတို့ရဲ့ကံဟာတမဟုတ်ချင်းကောင်းမှုကောင်းလာမယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့တနင်္ဂနွေသားသမီးဆရာငယ်မိတ်ဆွေများအားလုံးမေလာအတွင်းမှာတကယ်ကိုအစဉ်ပြေအောင်မြင်တိုးတက်လို့ကံကောင်းမှုတွေရရှိပါစေကြောင်းဆရာကဆုတောင်းရင်းနဲ့ဆရာငယ်ရဲ့မိတ်ဆွေများစီအောင်နာမပေးတယ်မေးချင်ရင်0939293416မှာဆက်သွယ်မေးမြနိုင်ပါတယ်အခြားဖုန်းနံပါတ်ဆိုအဲ့ဒါဆရာငယ်မဟုတ်ကြောင်းနဲ့ပြောရင်းနဲ့အခုတခါတော့တနင်္လာသားသမီးတွေလည်းရောက်ရှိလာပါပြီဒါကြောင့်တနင်္လာသားသမီးတွေဆရာကို share ပေးကြပါဦးအခြားနေသားတွေရောဘယ်ကကြည့်နေတာလဲဆိုတော့ဆရာကိုမှတ်မိကြပါဦးကျေးဇူးတင်ပါတယ်ခင်ဗျာ